မြန်မာနိုင်ငံမှာစစ်တပ်ကအာဏာသိမ်းပြီး၃နှစ်အတွင်းမှာအညာဒေသစကိုင်းနဲ့မကွေးတိုင်းတွေမှာစစ်ရေးပြိပခဖြစ်ပွားတဲ့အကြိမ်ကြီး2000ကျော်နဲ့အများဆုံးဖြစ်တယ်လို့မြမမူဝါဒရေးရာ Institute MPI အဖွဲ့တည်ထောင်သူဦးစော်ဒူဆိုင်ကပြောပါတယ်2021ခုနှစ်ဧပြီလကနေ2024ခုနှစ်မတ်လအတွင်းစကိုင်းတိုင်းမှာစစ်ရေးပြိပခဖြစ်ပွားမှုအကြိမ်ကြီးအတွက် 16,839 ကျိန်နဲ့မကွေးတိုင်းမှာအကြိမ်ကြီးအတွက် 9,495 ကျိန်ဖြစ်ပွားခဲ့တာလို့ဆိုပါတယ်စကိုင်းတိုင်းနဲ့မကွေးတိုင်းမှာစစ်ရေးပြိပခဖြစ်ပွားတဲ့အကြိမ်ကြီးများနေပေမဲ့လည်းတော်လှန်ရေးအင်အားစုတွေရဲ့စစ်ရေးလှုပ်ရှားမှုတွေထိရောက်မှုကတော့အားနည်းနေသေးတယ်လို့အဖွဲ့တည်ထောင်သူဦးစော်ဒူဆိုင်ကပြောပါရယ်ထိရောက်မှုပေါ့ထိရောက်မှုကတော့ထိရောက်မှုအားတော့ရန်အားနည်းတယ်ပြောရမှာပေါ့နော်ဥပမာနံပါတ်အရာများပြီမဲ့တွေ့မှုတွေများပြီမဲ့ကိုပြိပခအကြိမ်ကြီးတွေများပြီမဲ့ဒီအညာမှာဒါပေမဲ့ဟိုမှာရှမ်းမြောက်တို့လိုသောမလကရင်ကိုရင်းညီတို့လိုအခုဆိုရခိုင်ညနေဒီတိုင်းနာနေရဆိုင်တော့တိအောင်မှုပြောမလားအဲ့ဒါတော့ရအားနေတာပေါ့စကိုင်းတိုင်းဝက်လက်မြွနဲ့ပြည်သူကာကွယ်ရေးတပ်ဖွဲ့တာဝန်ရှိသူတို့ကတော့စကိုင်းတိုင်းမှာစစ်ရေးရစစ်ကောင်စီတပ်တွေကအရေးနိုင်လာတယ်လို့ RFA ကိုပြောပါတယ်ကျွန်တော်တို့ကလက်နက်တက်စင်တော့မှကျွန်တော်တို့တစ်နှစ်ကျော်ကျော်ပဲရှိသေးတယ်အရင်တုန်းကကျွန်တော်တို့ကတူမီတဲ့ရလက်နက်နဲ့မိုင်းနဲ့ပဲတော်လှန်ခဲ့ကြတာအခုကအဲ့နတဲ့ဖြစ်ပြီးတနည်းကြော်ကြော်ပဲရှိသေးတယ်သူတို့ကအထိုင်စခန်းနေတယ်ပဲထိုင်ပြီးတော့အထိုင်ကိုစမ်းသိအနေထားတွေမှာသူတို့ခံနေရတယ်စစ်ကြောင်းဆိုလုံးဝမထိုးနိုင်တော့ဘူး2023ခုနှစ်အောက်တိုဘာလကစတင်ခဲ့တဲ့2029စစ်စင်ရေးအတွင်းသခိုင်းတိုင်းထပ်ပိုင်းမော်လူကော်လင်ခမ်းပတ်ရွှေပြည်အေးမြို့တွေကိုကာကွယ်တပ်ဖွဲ့ဝင်တွေကသိမ်းယူနိုင်ခဲ့ပါတယ်။အမျိုးသားညီညွတ်ရေးဆိုရာ NUG ရဲ့ကာကွယ်ဝင်ကြီးဦးရီမွန်ကလည်းပြီးခဲ့တဲ့မေလ14ရက်နေ့ကမကွေးပြည်သူကာကွယ်တပ်ဖွဲ့ PDF ရဲ့စစ်တပ်နန်းစင်ပွဲကိုပေးပို့ခဲ့တဲ့တဝင်းလွှာမှာစကိုင်းမကွေးအပါအဝင်မြေပြန့်ဒေသတွေမှာမဟာဗျူဟာထိုးစစ်တွေမကြခင်စတင်တော့မယ်လို့ထည့်သွင်းပြောဆိုထားပါတယ်။လုံကြုံရေးရအမြင်ဖော်လို့တဲ့စစ်တပ်အရာရှိဟောင်းတို့ကတော့အညာဒေသမှာစစ်ကောင်စီတပ်တွေကတော်လှန်ရေးအင်အားစုတွေရဲ့စစ်စင်ရေးကိုတားဆီးထားနိုင်တယ်လို့သုံးသပ်ပါတယ်။မြန်မာတော့နှစ်မျိုးလိုရှိတယ်ဆိုတာထိချုပ်တယ်ဆိုတာဘောကတော့ကျွန်တော်တို့ကတားဆီးနိုင်တယ်လို့ပဲကျွန်တော်တို့ကပြောရမယ်။ထိချုပ်နိုင်တယ်ဆိုတဲ့သဘောကြောင့် security ပါတယ်လေနော်။ security ပါတယ်ကျွန်တော်တို့ကအဲဒီ operation နဲ့ security ဆိုကဏ္ဍနှစ်ခုရှိတာပေါ့။အဲ့တော့ operation ဘက်မှာတော့သူတို့ကြည့်ကြအောင်မလုပ်နိုင်တော့ဘူး။ဒါမဲ့စတူဒီဘက်မှာကျတော့ချီရောက်ဒီဘက်ကကာပြေးတယ်ဆိုတော့မကာပြေးတယ်ဘူးဒါကတော့အမှန်ပဲကုလသမဂ္ဂလူသားချင်းစာနာမှုဆိုင်ရာညှိနှိုင်းရေးယုံ UN OCHA ရဲ့2024ခုနှစ်ဇူလိုင်လ1ရက်နေ့ထုတ်ပြန်ချက်အရမြန်မာနိုင်ငံတဝန်းမှာစစ်ရေးပြိပခါတွေကြောင့်ပြည်တွင်းနေရက်စွန့်ခွာထွက်ပြရသူ3သန်းကျော်ထိရှိနေပါပြီဒီထဲမှာစကိုင်းတိုင်းကစစ်ဘေးဒုက္ခသည်12သိန်းကျော်နဲ့အများဆုံးဖြစ်ပြီးတော့မကွေးတိုင်းမှာတော့စစ်ဘေးဒုက္ခသည်2သိန်းကျော်ထိရှိနေပါတယ်ခင်ဗျာ